မင်္ဂလာပါရှင်မိုးလေဝသနဲ့ဇလဗီယာညွှန်ကြားမှုဦးစီးဌာနကနေဇန်နဝါရီလ23ရက်ဒီကနေ့နေ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြီးညာပါမယ်ရှင်။ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်အောင်တောင်ပိုင်းတို့တွင်တိမ်တင့်တင့်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့တွင်တိမ်နှင်းငယ်ဖြစ်ထွန်းနေပါမယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတနင်္လာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်တိမ်တင့်တင့်ဖြစ်ထွန်းပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်အများအပြားသားရပါမယ်မြမပင်လယ်ပြင်တွင်လှိုင်းတင်တင်ရှိပါမယ်လှိုင်းမြစ်မှာမြမကန်ရန်တလျှောက်နဲ့ကန်းလွန်ပင်လယ်ပြင်တို့တွင်၅ဘီမှ9ဘီကန်ရှိနိုင်ပါသည်နောက်နေ့အတွက်ခမန်းချက်ကတော့တနင်္လာရီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့တွင်နေရာကွက်ကြားမိုးအနှင်းငယ်ထစ်ချုံရနိုင်ပါသည်နေပြည်တော်ရန်ကုန်မြို့မန္တလေးမြို့နဲ့ဤတဝိုက်အတွက်ဒီကနေ့ညနေတိခမန်းချက်ကတော့အများအပြားသားရပါမယ်ရှင်